အားလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော် lesson 5အနေနဲ့ကျင့်စရာလေးကျွန်တော်နောက်တစ်ချိန်ပြန်တင်ဆက်ပေးပါပြီဒီ lesson 5ကိုတင်ဆက်တာကတော့ဒါ lesson 5ကသူကဘာလဲဆိုလို့ရှိရင်သူ့ကို chromatic scale လို့ခေါ်ပါတယ်အဲဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့ diatonic နှုန်းက do re mi fa sol la ti ဆိုတဲ့ခုနှစ်လုံးပဲပါပြီးတော့ chromatic ဆိုတဲ့ scale ကတော့ do re mi fa sol la ti အပြင်ကိုအပေါ်ရမ်းမှာပါတဲ့ re ma fi si tha ဆိုတဲ့အလုံးတွေပါအစင်လိုက်တစ်ဆင့်ချင်းစီပြည့်တဲ့ scale ဖြစ်ပါတယ်သူ့ရဲ့အစင်လိုက်ပြည့်တဲ့စနစ်ကတော့ do re re ma mi fa fi so si la tha ti do re re ma mi fa fi so si la tha ti ဒါကတော့အတက်အစင်းကြတော့ do di tha la si so fi fa mi ma re ri ပြီးတော့ do နဲ့ပြန်ပိတ်လိုက်ပါတယ်အတက်ကိုပြန်ပြောရမယ်ဆိုရင် do di tha la si so fi fa mi ma re ri do di tha la si so fi fa mi ma re ri do အဲ့လိုမျိုးပိတ်တာပါ do di tha la si so fi fa mi ma re ri do အဲ့လိုပိတ်တာပါဒီ note တွေကတော့ကျွန်တော်တို့ဂီတာမှာရောစံတရားမှာရော keyboard ဂီတာအကုန်လုံးပေါ့နော်တန်လင်ပါတဲ့ကျွန်တော်တို့တန်လင်နေနဲ့တိဆောက်ထားတဲ့တူရိယာမှန်သမျှမှာဒီတန်လင်12တန်အမြဲတမ်းသုံးလို့ရှိပါတယ်ဟိုလိုအပ်လိုထည့်သုံးတာပေါ့နော် music creation လုပ်တဲ့လူရဲ့အပေါ်မှာမူတည်ပြီးတော့တန်လင်တွေကိုထည့်သွင်းအသုံးပြုရတာပဲဖြစ်ပါတယ်တလက်စာထဲမှာပဲဒီဒိုရီဝဲမှာမိဖာဗီဆိုစီလာထာတီဆိုတာဒါကျွန်တော်တို့ natural family C family စကေအုပ်စု C အုပ်စုရဲ့ပုံစံနဲ့ကျွန်တော်တို့ဒါပြောတာပဲဖြစ်ပြီးတော့တကယ်မှဆိုရင်အဲ့ဒီကဒိုမှာလဲဒိုတခါဒိုမှတက်ခွဲပြီးတော့သူ့ရဲ့မိသားစုအနေနဲ့ရှိတာပဲဖြစ်ပါတယ်ဥပမာကျွန်တော်တို့ re ဆိုတာ C ရှက်အဲ့ဒီက C ရှက်က re ပေါ့နော်အဲ့ re ကလည်းသူ့ကိုအထိုင်ထားပြီးတော့ C ရှက် family C ရှက်အုပ်စုဆိုပြီးတော့လည်းကျွန်တော်တို့သွားပါတယ်ရှိပါတယ်အဲ့လိုမျိုးခွဲထားပါတယ်ဒါကအနောက်တိုင်းတေးဂီတာတွေရဲ့သဘောတော်ပါဖြစ်ပါတယ်ခင်ဗျာမြန်မာအဆိုင်မှာလည်းပဲဒီလိုပါပဲတန်ရိုးအပိုး၅ပေါက်စစ်ကြီးစသဖြင့်ဒီမျိုးနည်းနည်းဟိုသဘောတော်ပါမတူညီတာလေးတွေရှိပါတယ်ခင်ဗျာဒီလိုပါပဲကျွန်တော်တို့ဒီအနောက်တိုင်းတေးဂီတာမှာလည်းပဲဒီဆိုရင်လည်းဒီအုပ်စု C ဆိုရင်လည်း C အုပ်စု G ဆိုရင်လည်း G အုပ်စုဒီလိုမျိုးတက်စီခွဲပြီးတော့တိဆောက်လို့လည်းရပါတယ်အဲ့လိုမျိုးလည်းတိဆောက်ပါတယ်အနောက်တိုင်းတေးဂီတာမှာပေါ့နော်ဒါကတော့အကြမ်းမြင့်ပေါ့ကဲအဲ့တော့ကျွန်တော်တို့ chromatic scale ဘယ်လိုတီးလဲဆိုလို့ရှိရင်လက်ကလေးကတော့ဘာမှသိပ်မများပါဘူး1 2 1 2ဒါမျိုးလေးကစားနေတာပေါ့နော်တချို့လက်ရှိတဲ့သူတွေကြတော့1 3နဲ့လည်းကစားပါတယ်ကျွန်တော်ကတော့လက်ဟိုဖြစ်တဲ့လူဆိုတော့ပေါ့နော်တချို့ကြတော့ပေါ့ဗျာရှည်တာတူတာအထက်ကိုတချို့ကြတော့1 2 1 3 1 3အဲ့လိုမျိုးသွားပါတယ်ကျွန်တော်ကတော့1 2နဲ့ပဲများသွားဖြင့်1 2ပဲသုံးရတာအားတန်တဲ့အတွက်1 2နဲ့ပဲသွားပြပါမယ်ပထမဦးဆုံး C 1နောက်ပြီးတော့ C ရဲ့ရှေ့ကြလို့ရှိရင် C ရှက်2နောက်တစ်ခါ D 1နောက်တစ်ခါ D ရှက်2နောက်တစ်ခါ E ကျွန်တော်တို့ E ပြီးလို့ရှိရင် F လာပါတယ်အဲ့ဒီက F ကိုကြတော့ဘယ်ဘက်ကကြတော့ F ခလုတ်ကလေးကိုလက်ညှိုးလေးကိုကြော်ပြီးတော့လက်မလေးကိုခွပြီးတော့ F ကိုထောက်လိုက်တယ်ပေါ့နော်ညာဘက်ကတော့2ပေါ့နော်ဒီနေရာလေးတစ်ချက်ပဲဘယ်ဘက်က3ဖြစ်သွားပြီးညာဘက်က2ပဲဖြစ်နေပါတယ်ဖီအပေါ်ဒီနေရာမှာလည်းအဲ့လိုပဲညာဘက်က3 F ရှက်အလုံးကိုညာဘက်က3ဘယ်ဘက်က2အဲ့လိုမျိုးတီးပါတယ်နောက်ပြီးတော့ဆိုG ကြတော့ကျွန်တော်တို့လက်မနှစ်ဖက်စလုံးလက်မဖြစ်သွားပါတယ် C အဲ့ဒါကြတော့အဲ့က C ဆိုတာဒီနေ့အပြင်ပြောရရင် G ရှက်ဖြစ်ပါတယ်ပြီးတော့ A
A ကြတော့1ပြီးတော့ A ရှက် B 1နောက်ဆုံး C ကတော့2နဲ့ပဲရက်လိုက်ပါတယ်အဲ့တော့ပြန်ပြီးတော့နောက်တစ်ခေါက်ပြန်ပြောရမယ်ဆိုရင်ကျွန်တော်တို့ C ရှက် D ရှက် E F ရှက် G ရှက် A ရှက် B C အဲ့ဒီကကောင်တွေကိုကျွန်တော်တို့လက်နဲ့တွက်ပြီးဒီလက်နဲ့ကျွန်တော်တို့ဒီ keyboard ပေါ်မှာပေါ့နော်အဆင့်လိုက်တီးမှာဖြစ်ပါတယ်တီးတော့ကြတော့1 2 1 2 1 3ဘယ်ဘက်က3ညာဘက်က2နောက်ပြီးတော့ဘယ်ဘက်က2ညာဘက်က3နောက်ပြီးတော့လက်မကြီးပြီးတော့2လက်မ1ဆိုတော့2နောက်ပြီးတော့1 2 1 2အဲ့လိုမျိုးသွားပါတယ်ဒါဆိုရင်အစင်းလဲပဲဒီတိုင်းပဲ2 1 2 1 2 1 2 1ပြီးလို့ရှင်ဘယ်ဘက်က2 2 3 1ညာဘက်ကကျတော့3 2 1ပြီးတော့2 1ဆိုပြီးတော့ C ရှက်နဲ့ G C နဲ့ကိုအဲ့လိုမျိုးချပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ chromatic scale ကိုတီးတဲ့လောက်လိုက်တီးနိုင်လိုက်ပြီးတော့တီးနိုင်ကျင့်နိုင်ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ညှော်လင့်ပါတယ်အားလုံးကျွန်တော်ကိုမေးချင်တာလေးရှိလို့ရှိရင်လည်းကျွန်တော်ရဲ့ YouTube channel comment မှာဝင်ရောက်ဆွေးနွေးမေးမြန်းသွားလို့ရပါတယ်ဖုန်းနဲ့ဆက်မေးချင်တယ်ဆိုရင်လည်း9564 560ကိုဆက်သွယ်မေးမြန်းနိုင်ပါတယ်